မင်္ဂလာပါရှင်ကျမတို့ရဲ့အသင်ယူပါဘိုင်ယိုဂရဖီချန်နယ်ကနေပြသက်တရားလုံးကိုပြန်လည်ကြိုဆိုပါတယ်ဒီချန်နယ်လေးကတော့ကမ္ဘာပေါ်မှာရှိတဲ့နာမည်ကြီးပုဂ္ဂိုလ်တွေတရုတ်ဆောင်မော်ဒယ်နဲ့နာမည်ကြီးအနုပညာရှင်တွေရဲ့အနုပညာလမ်းခရီးဘဝဖြတ်သန်းရအကြောင်းအရာတွေကိုတင်ဆက်ပေးနေရပါဖြစ်ပါတယ် အန်တီဆွေစင်တိုက်ကိုဂရိစ်လိုလဲခေါ်ကြပါတယ်အန်တီဆွေစင်တိုက်လို့ပြောလိုက်ရင်ပညာတော်လုံးပြီးတော့အနုပညာနဲ့ပတ်သက်တဲ့ပညာရည်တွေကိုလည်းချွင်းချက်မရှိတက်တိလွန်းလာကြောင်းမြန်မာရုပ်ရှင်ထူးချွန်စုရမင်းသမီးလို့ပရိသတ်တွေကရင်းနှီးကြပါတယ်ဒီတစ်ခါမှာတော့ကျမတို့ရဲ့အသင်ယူပါဘိုင်ယိုဂရဖီချန်နယ်ကနေအကယ်ဒမီမင်းသမီးကြီးဆွေစင်တိုက်ရဲ့အကြောင်းအရာကိုဆက်လက်ပြီးတော့တင်ဆက်
လေ့လာနိုင်မယ်သင်ယူပါအနေကြိုဆိုလိုက်ပါတယ်။နောက်ထပ်တင်ဆက်ပေးမယ့်ဗီဒီယိုအသစ်တွေကိုအရင်ဦးဆုံးကြည့်ရှုနိုင်ဖို့ YouTube Channel ကို Subscribe လုပ်ပြီးခေါင်းပေါင်းလေးကိုလည်းတီးခဲလိုက်ပါ။ဒေါ်စစ်စင်ထိုက်ကို23ရက်ဇွန်လ1953ခုနှစ်မှာဝေဖွားခဲ့ပါတယ်။လက်သမားမျိုးရိုးလို့ဆိုပါတယ်။ဒေါ်စစ်စင်ထိုက်မှာမွေးချင်းမောင်နှမ4ယောက်ရှိပါတယ်။မိခင်ဖြစ်သူကပညာရေးကိုထူးချွန်အောင်လို့ပံ့ပိုးပေးခဲ့တာပါ။အထက်ကနှစ်စမ်းကြောင်းမှာအထက်တန်းပညာသင်ကြားပြီးတော့တက္ကသိုလ်ဝန်ထမ်းအောင်မြင်ခဲ့ပါတယ်။1989ခုနှစ်မှာရန်ကုန်စီးပွားရေးတက္ကသိုလ်မှ BCom IT ဘွဲ့ကိုရရှိခဲ့ပါတယ်။1984ခုနှစ်မှာဘာမာ Council of Account မှာစည်ရင်းကိုင်ဒီပလိုမာဘွဲ့ကိုထပ်မံရရှိခဲ့ပါတယ်။1989ခုနှစ်မှာ Alliance Francis မှာပြင်သစ်ဘာသာဒီပလိုမာဘွဲ့ကိုရရှိထားပြီးတော့2002ခုနှစ်မှာ American ပြည်ထောင်စု Los Angeles မှာရှိတယ်။ University of Southern California ကပို့ချတဲ့ Media ကောင်းဆောင်သင်တန်းဖြစ်တဲ့ Media Leadership Training Program Specialization in Social Governance Media Production Course နေနဲ့တက်ရောက်လေ့လာခဲ့သူပဲဖြစ်ပါတယ်။တော်လွန်တဲ့ Anti Grace ပါပဲနော်။အနည်းပညာကိုစိတ်ဝင်စားတဲ့ဆွေစဉ်တိုက်ကခုနှစ်တန်းဖြည့်ဆို့ပြီးရနောက်မှာတော့အမေဖြစ်သူရဲ့တိုက်တွန်းမှုကြောင့်နွေရသည်ကျောင်းပိတ်ရက်အတွင်းမှာရှုမဝဦးကျော်ရဲ့ရှုမဝသရုပ်ဆောင်သင်တန်းကိုလည်းတက်ရောက်တင်ကြားခဲ့ပါတယ်။1982ခုနှစ်ကလေးကရုပ်ရှင်စကားတွေရိုက်ကူးခဲ့ပြီးတော့1982မှာရှင်တင်ခဲ့တာပါ။1981ခုနှစ်မှာဆွေစင်ထိုက်ကရှုမဝဦးကျော်ရိုက်ကူးမိတ်ဆေလူယာစေးဆိုတဲ့ရုပ်ရှင်စကားမှာတရုတ်ဆောင်တစ်လျှောက်လွာခေါ်ရာမှစတင်ပြီးတော့အနုပညာလောကတွေကိုဝင်ရောက်လာခြင်းဖြစ်ပါတယ်။ဒေါ်ဆွေစင်ထိုက်ရဲ့ပထမဆုံးသောရုပ်ရှင်စကားကတော့ဒီစကားမှာဇော်ဝမ်နင်းထင်တို့နဲ့အတူတွဲဖက်တရုတ်ဆောင်ခဲ့တာဖြစ်ပါတယ်။ဒေါ်ဆွေစင်ထိုက်ကရုပ်ရှင်စကားမရိုက်ကူးမိတ်ဆယ်ရန်ဆောင်မှုပဲဖြစ်ဆိုပြီးတဲ့နောက်မှာပထမနဲ့တက္ကသိုလ်ကျောင်းသူဘဝမှာရိုက်ကူးခဲ့ခြင်းပဲဖြစ်ပါတယ်။မင်းသားညွန်ဝင်းမင်းသမီးဖြစ်တဲ့ဝဝဝင်းရွှေမေဝင်းမောင်သူတို့နဲ့အတူတွဲဖက်သရွတ်ဆောင်ခဲ့တယ်။မင်းကလေးရှင်ရဲ့ဆန္ဒရုပ်ရှင်ဇာတ်ကားနဲ့1989ခုနှစ်မှာအကယ်ဒမီဆုအကောင်းဆုံးအမျိုးသားဆပ်ပုဆုကိုဒေါ်ဆွေစင်ထိုက်ကရရှိခဲ့ပါတယ်။ဆွေစင်ထိုက်ကအောင်မြင်နေချိန်မှာရုပ်ရှင်သရွတ်ဆောင်တဦးဖြစ်တဲ့စိန်မြင့်နဲ့ခိုးရလိုက်ပြေးခဲ့တဲ့အတွက်ဟိုးလီတချောချောဖြစ်ခဲ့ပါသေးတယ်။ထူကာလမှာထုတ်ဝေခဲ့တဲ့သတင်းစာများရဲ့မျက်နှာဖုံးမှာတော့ကိုကိုကိုကျမကခိုးတာပါဆိုပြီးတော့ခေါင်းစဉ်နဲ့နာမည်ကျော်ကြားခဲ့ပါသေးတယ်။ဒေါ်ဆွေစင်ထိုင်းမှာသမီးလေးတစ်ယောက်လည်းထွန်းကားခဲ့ပါသေးတယ်။1989ခုနှစ်မှာရုံတင်ပြသခဲ့တဲ့အဖေတစ်ခုသားတစ်ခုစကားမှာစိန်မြင့်ဇော်လင်းအောင်ထွန်းလေးဆွေစင်ထိုင်းတို့တရုတ်ဆောင်ခဲ့ကြပြီးတော့မင်းကလေးရှင်ရဲ့ဆန္ဒစကားမှာတော့ညွန်ဝင်းဝဝဝင်းရွှေဆွေစင်ထိုင်းမေဝင်းမောင်နန်းဝေဝေမျိုးမမမျိုးစသည်တို့ကပါဝင်ခဲ့ကြပါတယ်ပန်းဆက်သမားနဲ့ဝနာတိန်ကီအဖေတစ်ခုသားတစ်ခုနေကြောက်ခဲအကာကအချစ်အနှစ်ကမြတ်တာစိမ့်နဲ့ဒေစာသမီးနဲ့အမေများအစားရှိရဲ့ရုပ်ရှင်ဇာတ်ကားပေါင်းများစွာကိုရိုက်ကူးတင်ဆက်ပြီးတော့အတန်ကက်ဆက်ဇလန်းများစွာမှလည်းတရုပ်ဆောင်ခဲ့ပါသေးတယ်1992ခုနှစ်မှာတော့ရုပ်ရှင်လောကမှာအနားယူခဲ့ပါတယ်။1993ခုနှစ်မှာရုပ်ရှင်မင်းသမီးအဖြစ်ဇာတ်ကားရိုက်ကူးမှုကိုရပ်တန့်ခဲ့ပြီးတော့ကိုရိုင်းပရိုဂျူဆာလို့ကိုရိုင်းရိုက်ကူးခဲ့တယ်လို့ Andy Grace ကဆိုပါတယ်။ရုပ်ရှင်ရိုက်ကူးနေစမှာပဲအကြောင်းတက်တာကိုလည်းအဆက်မပြတ်စူးစမ်းခဲ့တယ်လို့ဆိုပါတယ်။တချိန်ကအကြာဖြစ်ခဲ့တဲ့မြမရုပ်ရှင်ဟာအခုမှတော့အဖက်ဖက်ကနှိမ်ပါနေတဲ့အတွက်အာမရဖြစ်မိတယ်လို့လည်းဒေါ်ဆွေစင်ထိုက်ကပြောပါတယ်။မြန်မာရုပ်ရှင်လောကကိုပို့ပို့ပြီးတော့တိုးတက်စေခြင်းပြီးတော့တရောင်းတနေရာကလည်းပအဝင်လှုပ်ဆောင်နေပါသေးတယ်။
ဒေါ်စဇင်ထိုက်က1982ခုနှစ်မှ1992ခုနှစ်အတွင်းရုပ်ရှင်ဇာတ်ကားပေါင်း200ကျော်မှပါဝင်သရုပ်ဆောင်ခဲ့ပြီးတော့ရုပ်ရှင်ဇာတ်လမ်းပေါင်း50ကျော်ကိုထုတ်လုပ်သူဒါမှမဟုတ်လည်းဒါရိုက်တာအနေနဲ့ရိုက်ကူးတင်ဆက်နိုင်ခဲ့သူဖြစ်ပါတယ်1995နဲ့1998များမှာတော့ဟောင်ကောင်တက္ကသိုလ်မှာကျင်းပတဲ့အသိဉာဏ်ပညာဆိုင်ရာတည်ထွင်မှုများနဲ့ပတ်သက်တဲ့မူပိုင်ခွင့်အခွင့်အရေးများ Intellectual Property Rights Seminar ကိုမြန်မာရုပ်ရှင်ထုတ်လုပ်သူများကိုစားတက်ရောက်ရန်ရွေးချယ်ချင်းခံခဲ့ရပါတယ်။2000ပြည့်နှစ်မှာတောင်အာဖရိကနိုင်ငံ Natal University မှာကျင်းပခဲ့တဲ့73ကြိမ်မြောက်အပြည့်ပြည့်ဆိုင်ရာ AIDS နီလာခံပွဲကိုလည်းလည်လာသူအနေနဲ့တက်ရောက်ခဲ့ပါတယ်။2003ခုနှစ်မှာပြင်သစ်နိုင်ငံပါရီမြို့စုပေါင်းတက္ကသိုလ်နဲ့သုတေသနဝန်ကြီးဌာနတို့နဲ့ပူးတွဲကျင်းပတဲ့အရှိတောင်အာရှဒေသအတွင်းရှေ့ပြောင်းအလို့သမားများအတွက်ကျန်းမာရေးဆိုင်ရာသတင်းချက်လက်များ Hall Information for Marine in Southeast Asia မှာဝင်ဆွေးနွေးပွဲကိုလည်းတက်ရောက်ခဲ့ပြီးတော့စာရန်တင်သွင်းခဲ့သလိုရုပ်ရှင်ထုတ်လုပ်သူများကိုစားကွာလာလွန်ပူရုပ်ရှင်ပွဲတော်ဖြစ်တဲ့ KL World Film Festival ကိုလည်းတက်ရောက်ခဲ့ပါတယ်2006ခုနှစ်မှာအိန္ဒိယနိုင်ငံဘုံဘေမြို့မှာကျင်းပတဲ့ငါးချိန်မြောက်အာရှရုပ်ရှင်ပွဲတော်ဖြစ်တဲ့ Fifth Asia Eye Film Festival ကိုတက်ရောက်ခဲ့ပြီးတော့မြန်မာ movies past present and future စာရန်ကိုဖတ်ကြားခဲ့သလိုမျိုးမြန်မာနိုင်ငံအကြောင်းမီးမောင်းထိုးပြနိုင်တဲ့ဇာတ်ကားရှစ်ကားကိုလည်းအင်္ဂလိပ်စာရန်ထိုးကပြသနိုင်ခဲ့ပါတယ်1988မှ1981အထိ Commerce Graduate Association မြန်မာရဲ့အလုပ်အမှုဆောင်အဖွဲ့ဝင်1989မှ1991အထိရုပ်ရှင်အစီအယုံအလုပ်အမှုဆောင်အဖွဲ့ဝင်1990မှ1992အထိရန်ကုန် UNICEF IDD Project သတင်းပြန်ကြားရေးအရာရှိဖွဲ့၏အတိုင်ပင်ခံ1993မှ2003အထိမိခင်နေကလေးစောင့်ရှောက်ရေးအသင်းမြန်မာ Multinational Child Welfare Association ၏အလုပ်အမှုဆောင်အဖွဲ့ဝင်1999မှ2006အောက်တိုဘာလအထိPopulation Service International မြန်မာ PSI မြန်မာရဲ့စက်သွေးဤအရာရှိအတန်လွင့်ဌာနများ Progress Media 2005 February မှ2009 February အထိမြန်မာ Cricket Federation အထွေထွေအတွင်ရေးမှူး2005ကျော်မှ2009 July အထိရုပ်ရှင်အစည်းအရုံးတွဲဖက်အတွင်ရေးမှူး3အစရှိတဲ့တာဝန်များကိုထမ်းဆောင်ခဲ့သလိုမျိုး2009မှာစ၍မြန်မာ Hockey Federation ရဲ့အတွင်ရေးမှုအမျိုးသမီးရှိရာအနေနဲ့တောင်ဝင်ထမ်းဆောင်ရရှိပြီးတော့အတွေ့အကြုံနဲ့အမြင်များကိုလည်းဘလော့ရေးသားခြင်းဖြင့်မျှဝေနေပါတယ်။အကယ်ဒမီဘုတ်အဖွဲ့ဝင်တယောက်ဖြစ်ပြီးတော့အရေးချင်းရှိရဲ့ဆုရှင်တွေကိုတေချာစစ်စစ်ရွေးချယ်တဲ့နေရာမှာပရိသတ်တရေချာအန်ဒီဂရိစ်ကနာမည်ကြီးပါတယ်။ဇော်ဝမ်းသူမောင်ကျော်ဟိန်အစရှိရဲ့မင်းသားတွေဟာအန်ဒီဂရိစ်ရဲ့တငယ်ချင်းကြီး၃ယောက်ဖြစ်ပြီးတော့တတိယရှိရဲ့လို့လည်းဆိုပါတယ်။ကျော်ဟင်းကိုအန်ဒီဂရိစ်ကအမြဲတမ်းလေးစားသဘောကျခဲ့ပြီးတော့ကျော်ဟင်းရဲ့ယဟန်ဘဝအနေနဲ့နောက်ဆုံးအချိန်ကိုအေးချမ်းစွာနဲ့ဖြတ်တန်းသွားပုံကိုလည်းအားကျခဲ့ရတယ်လို့ဆိုပါရယ်။အနုပညာရည်သွေးဟာပယုံလုံးလိုတဖြည်းဖြည်းပါလျက်လာပြီးတော့အရည်သွေးကျဆင်းသွားတယ်လို့ဆိုပြီးနောက်ပိုင်းမှာတော့အနုပညာရှင်ကျဲဝင်အသစ်ကလေးတွေဟာအနုပညာတက်လုံကောင်းကောင်းရှိရမယ်လို့လည်းဆိုပါရယ်။အနုပညာကိုလေးစားခဲ့ပြီးတော့အနုပညာကျဲဝင်အသစ်ကလေးတွေကိုအမြဲတမ်းကြိုဆိုလက်ခံရမယ်လို့လည်းဆိုပါရယ်။မြန်မာစကားတွေကကဘာကတည်ဖို့အတွက်အတိမတ်ပြုဖို့မြန်မာစကားအဖြစ်နိုင်ငံအလယ်မှာရပ်တည်နိုင်အောင်လို့ Anti Grace ကအမြဲတမ်းမြင်ကျင်ခဲ့ပြီးစူးစမ်းနေတယ်လို့လည်းဆိုပါရယ်။တသက်စလူငယ်တွေအတွက်ရုပ်ရှင်ပညာတွေကိုလည်းဆက်လက်သင်ကြားလျက်ရှိပြီးတော့ရုပ်ရှင်လောကအတွက်အမြဲတမ်းလိုအပ်တဲ့ quality ကိုဖြစ်ပေးနေပါရယ်။အခုဆိုရင်တော့မြန်မာမင်းသမီးကြီးတစ်လက်ဖြစ်တဲ့ရုပ်ရှင်နဲ့တရုတ်ဆောင် Director Academy ဆွေစင်ထိုက်ရဲ့အကြောင်းအရာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရယ်။နောက်ထပ်သောအကြောင်းအရာကောင်းများအတွက်ကျမတို့ရဲ့ ThinYuPar Biography Channel ကို Like and Subscribe လေးပြုလုပ်ထားဖို့အတွက်ပြောချင်ပါတယ်ရှင်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။